mingla wa chano ni sian chiro ni pi lo pyan nei chiso lai ba de di video le ya raw chano iru phi myan ma alaw lut de kha ma po bi lin nyin la aw bo no po bi myan san la aw chano lo lut saw mae che 5 che ko pya pya pi taw a phit ba de da so yi chano sa lai ya okay you know chano iru phi myan le win la yi bo no phat ma lo de che ni ne chano lo cash fine ko phyan a ma phit ba de chano lut lut de kha ma di cash fine ya chou ka ja raw ma lo la a de fine ko chano lo wa ma phyat thaw so di dai mae shi na phit de lo chano alaw lut de kha ma setika pobi lila nai ni etwa cha chano di cash fine ko chano alaw lut de kha pi dai bo no phyat tha yin no pobi lo kaung le bo no chano memory de pobi lo nia lut la ma phit ba de bo no a so yin di cash fine ni ko blu myo phyat ma so yin no bo no phana ma so edit ko twa me edit pi da ne preference ko twa me pi da ne media cash so de ha win lai ba TV ဆိုတာ ਨੇ ဒီထဲမှာပေါ့เนาะကျွန်တော်တို့ဒီ cache file ပုံမှာတင်ထားလဲဆိုတာကို location နေနဲ့ကျွန်တော်ကြည့်လို့ရတယ်ဒါမှမဟုတ်ကျွန်တော်ဒီ cache file ကို delete လုပ်မယ်ဆိုရင်ကျွန်တော်ဒီမှာပေါ့เนาะ delete ကိုနှိပ်လိုက်မယ် PP ဆိုတာ ਨੇ ကျွန်တော်တို့က delete လေးကိုနှိပ်ပြီးတော့ okay ပေါ့เนาะဒါဆိုရင်ခဏလေးပြည့်အောင်စောက်ပေးမယ် PP ဆိုရင်ကျွန်တော်ရဲ့ဒီ drive disk ကိုပြန်ပြီးတော့ကြည့်ကြည့်လိုက်ပေါ့เนาะနေရာလေးတွေလွတ်သွားမယ်နေရာလေးပို့ပြီးတော့ရလာမယ်ပေါ့เนาะအဲဆိုကျွန်တော်တို့ဒါပြည့်အောင်လေးကိုစောက်ပေးလိုက်ပေါ့เนาะ okay ကျွန်တော်တို့ delete လုပ်ပြီဆိုရင်ကျွန်တော်တို့ရဲ့ disk ကိုသွားပြီးတော့ reflect လုပ်ကြည့်လိုက်ပါတော့သူနေနေနေရလွတ်သွားတာကြီးတွေ့နေရမှာဖြစ်ပါတယ်အဲဆိုရင်နောက်တစ်ချက်အနေနဲ့ကျွန်တော်ဒီအောက်မှာပေါ့နော်ဒီ media cache management ပေါ့နော်ဒီထဲမှာဆိုရင်ကျွန်တော်တို့ကပုံမှန်ဆိုရင်ကျွန်တော်ဒီ dot delete ပေါ့နော် cache file automatically ကိုကျွန်တော်တို့ဆက်လက်မှတ်ထားတာဖြစ်ပါတယ်ခုနမှာဆိုရင်ပေါ့နော်အဲ့ဒါကျွန်တော်မဖြတ်ဘူးပေါ့နော်အဲ့ဆိုရင်ကျွန်တော်တို့ဒီမှာ automatically delete ပေါ့နော်ဒီညမှာကျွန်တော် okay နေလိုက်မယ်ကျွန်တော်တို့ဘယ်နေရက်တခါဒီ cache file ကိုဖြတ်မှာလဲပေါ့နော်ကျွန်တော်အနေနဲ့ဆယ်ရက်တထားတယ်တချို့ကြတော့လည်းတစ်လတချို့က15ပုံမှန်ဆိုရက်90လို့ထထားတယ်ပေါ့နော်အဲ့နောက်တစ်ခုကတော့ automatically ဒီဒါကတော့ဘယ်လောက် benefit ပြည့်ပြီဆိုရင်သူကဖြတ်မလဲဆိုတာကိုပြောထားတာပေါ့နော်ကျွန်တော်အနေနဲ့ရက်နဲ့ပဲသတ်မှတ်ပေးထားတယ်ပေါ့နော်ဒါတော့ကျွန်တော် cache file တွေကိုဘယ်လိုမျိုးဖြတ်မလဲဆိုတော့အလုပ်တာပဲဖြစ်ပါတယ်ပြီးပြီဆိုရင်ကျွန်တော် okay ကိုနေလိုက်ပါဒါကတော့ကျွန်တော်တို့ media cache file တွေကိုဖြတ်နေနေမှာဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ RAM တွေကိုကျွန်တော်တို့ကဒီ erosion အတွက်ကိုနေရာပေးရမှာဖြစ်ပါတယ်အဲ့အတွက်ကြောင့်ကျွန်တော်ဘယ်လိုမျိုးလုပ်မလဲဆိုတော့ကျွန်တော် edit ကိုသွားမယ်ပြီးရင် preference ပေါ့နော် memory ဆိုတဲ့အထဲကိုဝင်လိုက်ပါပြီးပြီဆိုတာ ਨੇ ဒီထဲမှာပုံမှန်ဆိုရင်ကျွန်တော်တို့ရဲ့ဒီ RAM တွေပုံမှန်မူတည်ပါတယ်ပေါ့နော်ကျွန်တော်ဆက်မှာဆိုရင် 16GB ဖြစ်တဲ့အတွက်ကျွန်တော်တို့ကခြား application တွေအောင် 5GB တုံးထားတယ်ဒီ Adobe Premiere အတွက်တွေခြားအတွက်တွေကိုကြား 17GB တုံးထားတယ်ဒီနေရာမှာကျွန်တော်တို့က9နေပြီးတော့ထပ်လျှော့လို့ရတယ်အခြားသောအရာတွေကျွန်တော်တို့ကမပေးဘူးပေါ့နော်အဲဆိုကျွန်တော်9နေပြီးတော့3ကိုလျှော့လိုက်တယ်ပေါ့နော်အဲဆိုကျွန်တော်က Adobe Premiere အတွက်တွေကို 13GB လောက်ကျွန်တော် RAM တုံးတယ်ပေါ့နော်အဲဆိုရင်ကျွန်တော်တို့ RAM ကိုနေရာပေးတယ်ပေါ့နော် Adobe Premiere အတွက်ကိုပြီးပြီဆိုရင် OK နေလိုက်အောင်ပေါ့နော်ဒီ Adobe Premiere လောက်တဲ့ခါမှာအခြားသော program လေးတွေပိတ်ထားရင်ပိုကောင်းတယ်ပေါ့နော်အခြားသော program တွေကလည်း run နေတာဖြစ်တဲ့အတွက် Adobe Premiere လည်း run နေတယ်ဆိုတဲ့အတွက်ကျွန်တော်ရဲ့ memory တွေပို့ပြီးတော့စားလာတယ်အဲ့အတွက်ကြောင့်ကျွန်တော် Adobe Premiere လောက်တဲ့ခါမှာဆိုရင်အခြားသောအရာတွေပိတ်ထားပေးပါပေါ့နော်နောက်တစ်ခုတစ်ချက်တယ်ပေါ့နော်ကျွန်တော်တို့နေနေဘယ်လိုသွားမလဲဆိုတော့ file သွားမယ်ပြီး project setting ပေါ့နော်ဒီထဲမှာကျွန်တော်ဘာပြောင်းမလဲဆိုတော့ဒီ generate ထဲမှာဆိုရင် video ရဲ့ rendering လုပ်မယ့် engine မှာဆိုရင်ကျွန်တော်ဘာကိုပြောင်းအောင်မယ်ဆိုရင်တော့ပေါ့နော်ဒီဒါကိုပဲထပ်ထားပေးပါပေါ့နော်ကျွန်တော်ဒီ engine software only ကိုမထပ်ထားပေးနဲ့ပေါ့နော်အဲ့ဒါလေးကိုကျွန်တော်ပြောင်းထားပေးမယ်ပြီးပြီးဆိုတော့ okay ပေါ့နော်ဒါကတော့ကျွန်တော် brand တွေကိုနေရာပေးရမယ့် file ပဲဖြစ်ပါတယ်နောက်ခုကတော့ဗာလဲဆိုတော့ new effect ပေါ့နော် effect တွေကိုပိတ်ထားမယ်ဆိုတဲ့ဟာပဲဖြစ်ပါတယ်ကျွန်တော်တို့ခုမှဆိုရင်တော့ကျွန်တော်ဒီဒါထဲမှာ effect ထည့်ထားရတယ်ပေါ့နော်ဒါကျွန်တော် color လေးနဲ့ချိန်ထားရတယ်ပေါ့နော်ကျွန်တော်အဲ့ဒီ color လေးတွေကိုကျွန်တော် effect တွေကိုဖြည့်ရမှာဖြစ်ပါတယ်အဲ့ effect ကိုပုံမှန်ကြည့်ရမယ်ဆိုရင်တော့ကျွန်တော်ဒီမှာပေါ့နော် fh ဆိုတဲ့ဟာလေးကိုကျွန်တော်နှိပ်လိုက်မယ်ဆိုရင်ဒါ before နဲ့ after နဲ့ကျွန်တော်ကြည့်လိုက်ရတယ်တိုင်းလဲမှာရှိတဲ့အကောင်လုံး effect တွေ transition တွေအကောင်လုံးအစပေါ့နော်အရောင်တွေကအစလောက်ထားတဲ့ effect တွေအကောင်လုံးကdisable လုပ်လိုက်တာအကောင်လုံးပိတ်လိုက်တဲ့အတွက်ကျွန်တော်ဆက်ကပို့ပြီးတော့လည်းပို့ပါမယ်ပေါ့နော်ဘယ်လိုယူရမလဲဆိုရင်တော့ဒီမှာအပေါင်းလေးကိုနှိပ်မယ်ပြီးပြီးဆိုရင်ဒီထဲမှာ FA ကိုကျွန်တော်ဒီထဲကိုဆွဲထည့်လိုက်ပေါ့နော်ဆွဲထည့်ပြီးတာနဲ့ OK ကိုနှိပ်လိုက်မယ်ဆိုရင်ကျွန်တော်တို့ဒီမှာရရှိမှာဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ playback ပဲဖြစ်ပါတယ် playback ဆိုတာကတော့ကျွန်တော်တို့တွေ့နေရလိမ့်မယ်အဲကျွန်တော်ဒီမှာပေါ့နော်ပုံမှန်ဆိုရင်ဒီနေရာလေးမှာတခြားဟာလည်းဖြစ်လေဖြစ်မယ်တချို့က full ဖြစ်မယ် 1.4 1.8အဲ့တော့ကြာဘာလုပ်တာလဲဆိုတော့ကျွန်တော် full ကိုထားမယ်ဆိုလုံးဝဒီကျွန်တော်တို့ program မှာမြင်နေရတဲ့အရာပေါ့နော်အဲ့ဒီတရားတွေအကုန်လုံးကဒီ preview ကလုံးဝတင်းတင်းလင်းလင်းဖြစ်နေတာပေါ့နော်လုံးဝအပြည့်ပဲဖြစ်တယ်အဲ့တော့ကြာကျွန်တော်တို့က grand ကိုလုံးဝစာမှာဖြစ်ပါတယ်ကျွန်တော်တို့ဆက်ကိုပေါ့ချင်တာဖြစ်တဲ့အတွက်ကျွန်တော် 1.2 ဒါမှမဟုတ် 1.4 အဲ့ထိပဲယူပါပေါ့နော် 1.8 ဒါမှမဟုတ် 1.16 ထိယူမယ်ဆိုရင်ကျွန်တော်တို့ဆက်ကပို့ပြီးတော့ပေါ့လာတယ်ဆိုပေမဲ့ကျွန်တော် preview ကပို့ပြီးတော့ဝါလာတယ်ဝါလာအတွက်ကျွန်တော်လှုပ်လှုပ်တဲ့ခါမှာစဉ်မပြေဘူးပေါ့နော်အဲ့တော့ကျွန်တော် 1.4 ထိကိုထားပေးမယ်ပေါ့နော်ဖလေးတဲ့ခါမှာဒီနေရာမှာ blur ဖြစ်သွားတဲ့ဟာတွေ့လိမ့်မယ်ပေါ့နော် blur ဖြစ်သွားတယ်နော်တိတ်ပြီးအရင်ကြီးမဟုတ်တော့ဘူးနော်ဒါအချက်ရက်လိုက်မှသာလေကြီးကြီးဖြစ်သွားတယ်အဲ့ဒီဒီခါမှာကျွန်တော်က 1.2 ဆိုရင်နည်းနည်းလေးတိတာလိမ့်မယ်ပေါ့နော်ဒါကျွန်တော်နှိပ်လိုက်မှနည်းနည်းလေးတင်ကြည့်သွားတဲ့ပုံစံဖြစ်တယ်ကျွန်တော်အဲ့နေရာမှာ full တစ်ထိုင်းတော့ဖလေးရင်လည်း full ပဲလုံးဝကြီးကြီးလေးလေးပဲရက်လည်းကြီးကြီးလေးလေးပဲဒါပေမဲ့ playback ကို full data ဖြစ်တဲ့အတွက်ကျွန်တော်တို့ set ကပို့ပြီးတော့လှုပ်လှုပ်ရတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ set ကလည်းပို့ပြီးတော့လေးလာမှာဖြစ်ပါတယ်အဲ့တော့ကြာကျွန်တော်ဆက်မနိုင်ဘူးဆိုရင် 1.4 အဲ့လောက်ထိပဲထပ်ထားပြပါဒါမှမဟုတ် 1.2 ပေါ့နော်ကျွန်တော်ထပ်ထားကြည့်ပါဒါကတော့ feedback ပဲဖြစ်ပါတယ်
နောက်တစ်ခုကတော့ကျွန်တော် proxy ပဲဖြစ်ပါတယ် proxy ကဘာလောက်တာလဲဆိုတော့ကျွန်တော်တို့ 4K ဗီဒီယိုတွေအရင်ကြီးတဲ့ file size တွေဗီဒီယိုတိကျတဲ့ခါမှာဆိုရင်လုံးဝအရေးပါပါတယ်ကျွန်တော်တို့ပုံမှန်ပဲဆိုရင်တော့ဘာမှမဖြစ်ပါဘူးကျွန်တော်တို့ဒီအရင်ကြီးတဲ့ 4K file တွေ file ကြီးတွေဆိုရင်ကျွန်တော်တို့ proxy လောက်ရမှာဖြစ်ပါတယ် proxy ကတော့ကျွန်တော် video editing လုပ်တဲ့ခါမှာ file တွေကိုချုပ်ပေးတာဖြစ်ပါတယ်ဗောနောပြီးမှပဲကျွန်တော် export လုပ်တဲ့ခါမှာ file ကြီးနဲ့ပြန်ပြီးတော့ထုတ်လိုက်ရတာဖြစ်ပါတယ် proxy ကိုကျွန်တော်ဘယ်လိုမျိုးလောက်ရမလဲဆိုတော့လောက်ပြပြီးမှဖြစ်ပါတယ်ဒါဆိုရင်ကျွန်တော်ကြည့်ရအောင်ဗောနောအမှန်ဆိုအနေနဲ့ကျွန်တော်တို့ရဲ့ဒီ file က proxy မလုပ်ထားဘူးဖြစ်တယ်ကျွန်တော်ဒီပုံစံနိုင်ပဲဗောနော proxy လုပ်တဲ့ခါမှာတော့ကျွန်တော်တို့နီလန်နှမျိုးလဲလုပ်လိုက်ရတယ်ဗောနောပထမနီလန်ကတော့ကျွန်တော် file ကိုသွားမယ်ပြီးရတယ်ကျွန်တော်တို့ဒီ project setting ကိုသွားမယ်ပြီးရတယ်ကျွန်တော်ဒီနေရာမှာ engine setting တွေကိုဝင်မယ်ကျွန်တော်တို့အမှတ်ချက်မယ်ပြီးရင်ကျွန်တော်ဒီနေရာမှာ create proxy ဆိုတဲ့ဟာကိုထားထားပြရမယ်ဗောနောဒါကတော့ number 1နီလန်ဗောနောကျွန်တော်နောက်နီလန်တစ်ခုကတော့ video အများကြီးကို select map ဗောနောလုံးဝ sequence တော့မပါစေနဲ့ဗောနော video only ကိုပဲကျွန်တော်တို့ video တစ်သက်ကို select map ပြီးပြီးဆိုတော့ right click နှိပ်မယ်ပြီးရင်ကျွန်တော် proxy ကိုသွားမယ် create proxy ကိုနှိပ်မယ်ဒီမျိုး box တွေကြာလာတယ်အဲ့နေရာမှာကျွန်တော်တို့ပြောင်းလိုက်ရတယ် H.264 လဲကျွန်တော်ပြောင်းလိုက်ရတယ်ကျွန်တော်တို့ဒါ format တွေကိုပြောင်းလိုက်ရတယ်ဗောနော quick time ထားခြင်းလဲရတယ်ဒီနေရာမှာကြာတော့ preset ကကြာကျွန်တော်တို့ computer ကစက်တိုက်အလောက်မနိုင်ဘူးဆိုရင်တော့ဒီ raw resolution ကိုပဲထားမယ်ဗောနော်အဲ့မှာကျွန်တော်တို့ဒီဒါပဲထားမယ်ဆိုရင်လဲရတယ်ကျွန်တော်ဒီဒါပါကျွန်တော်စက်ကဒါနိုင်လေဆိုရင်ကျွန်တော်ထားလိုက်မယ်ပြီးပြီးဆိုရင်ကျွန်တော်ဘာလုပ်မယ်ဆိုတော့ okay ကိုနှိပ်ပြီးလိုက်မယ် okay နှိပ်ပြီးဆိုရင်ကျွန်တော်တို့ဒီ adobe media encoder ကြာလာမှာဖြစ်ပါတယ်သူကအဲ့မှာလောက်လောက်မယ်ไฟล์ကိုချုပ်လိုက်မယ်ဗောနော်ချုပ်အောင်လုပ်မှဖြစ်ပါတယ်အဲ့မှာဆိုရင်ကျွန်တော်တို့ဒီမှာတွေ့လိုက်မယ်ဒါသူไฟล์ကို angle နဲ့လုပ်နေတယ်ဗောနော်အဲ့ဆိုရင်ဒီဒါကကျွန်တော်တို့ဒီ adobe media encoder ကိုတုံးမယ်ဆိုရင်ကျွန်တော်တို့ version တူရမယ်အခုဆိုရင် adobe premiere ကကျွန်တော် version 2023တုံးလာတယ်ဒီကျွန်တော်တို့ media encoder ကိုလည်း version 2023ပဲတုံးမှဖြစ်ပါတယ် version 2မှာပဲအလလုံးမှာဖြစ်ပါတယ်ဗောနော်အဲ့တော့ကျွန်တော်တို့တတိထားမယ်ဒါဆိုရင် bb ဆိုရင်ကျွန်တော်တို့ပိတ်ရရဲခောက်ထားလို့လေရတာဗောနော်ဒါဆိုရင်ဒီไฟล์ကချုပ်လိုက်ဖြစ်ပါတယ်bb ဆိုရင်ကျွန်တော်ဒီ proxy ကိုကျွန်တော်တို့ပိတ်ဖွင့်လုပ်လို့ရပါတယ်အဲ့ဆိုရင်ကျွန်တော်တို့ဒီနေရာမှာ proxyရဲ့ icon လေးကိုထားမယ်ပေါ့နော်အဲ့ဆိုကျွန်တော်အပောင်းလေးကိုနှိပ်မယ်သူရဲ့ docker proxy ကိုကျွန်တော်ဆွဲထည့်လိုက်မယ်ပြီးပြီးဆိုရင်ကျွန်တော် okay ကိုနှိပ်လိုက်မယ်ပြီးဆိုရင်ကျွန်တော်ကပိတ်ဖွင့်လုပ်လို့ရတယ်ပေါ့နော်ဟုတ်ကဲ့အခုဆိုရင်ပေါ့နော်ကျွန်တော်တို့ adobe premiere မှာလောက်လောက်တဲ့ခါမှာပို့ပြီးတော့လင်းမြန်စေတာအောင်ပေါ့နော်အချက်တွေကိုလည်းတည်သွားပြီဆိုတော့ကျွန်တော်ဒီဗီဒီယိုလေးကတော့ဒီလောက်ပဲအားလုံးပဲ like လုပ်လို့ရမယ်လို့ကြောင်းနေနဲ့မျှော်လင့်ပါတယ်ကဲဒီဗီဒီယိုလေးကိုကြံပြီးတက်တဲ့ဆိုရင်ကျွန်တော်ရဲ့ channel လေးကို subscribe လုပ်ထားပြီးတော့ခေါင်းလောင်းလေးထည့်ခြင်းအဖြစ်ပေါ့နော်နောက်ထပ်ဗီဒီယိုအစ်တစ်တွေကိုဆက်လက်လေ့လာနိုင်မှာဖြစ်ပါတယ်ကျေးဇူးတင်ပါတယ်